အားလုံးပဲမင်္ဂလာပါ for YouTube channel ကနေပြန်ပြီးကြိုဆိုပါရစေ။ကျွန်တော်ဒီတစ်ခါမှာတော့ Chrome ရဲ့ Myser feature တစ်ခုနဲ့မိတ်ဆက်ပေးချင်ပါသေးတယ်။အဲ့တော့ကျွန်တော်မစခင်မှာထုံးစံတိုင်းပဲ for YouTube channel ကို subscribe လုပ်ရတဲ့လောက်ထားဖို့နဲ့ Facebook နဲ့ Telegram မှာလည်း join စီချင်ပါသေးတယ်။အဲ့ဒါမှသာကျွန်တော် for you တင်ဆက်ပေးနေတဲ့အကြောင်းအရာမှန်သမျှကိုချိန်နဲ့တစ်ပြေးညီသိရှိနိုင်မှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့စလိုက်အောင်ကျွန်တော်ဒီနေ့ပြောပြမယ့်ဟာကတော့ဒီပင်ရမှာအတောင်းဝင်မလဲဆိုတော့ကျွန်တော်တို့ website ပေါ်ကနေဟိုစောင်းမတွေဖတ်တဲ့ခါကျရင်အတောင်းဝင်နေပါတော့ဒီကောင်ကဘာလဲဆိုတော့ဒီ Chrome မှာပါတဲ့ TTS ကနေပြီးတော့မှကိုရောက်နေတဲ့ web page ကိုဖတ်ပြပေးရတာပါတော့အဲ့တော့ Chrome နဲ့ဝင်လိုက်မယ်ဒီမှာကျွန်တော်လော့စဲ website ကိုရောက်လာဒီမှာဒီစောင်းမတစ်ခုရှိတဲ့ web page တစ်ခုရောက်နေပေါ့နော်အဲ့တော့ဒီမှာတကယ်တော့စောင်းမတွေဆိုရင်လည်းကိုယ့်အကူကိုဖုန်းကနေပဲဒီတိုင်းပဲဖတ်သွားလို့ရတယ်ပေါ့နော်တဖြည်းဖြည်းရွှေ့ပြီးတော့ဒါပေမဲ့ဘာကွာလဲဆိုတော့ Chrome ကဖတ်တဲ့အခါကျရင်သူကဒီ website ထဲမှာပါတဲ့ကြော်ညာတို့နောက်သူညွှန်ထားတဲ့တခြားဖတ်ဖို့ညွှန်ထားတဲ့ဟာတွေပေါ့နော်အဲ့လိုမျိုးမလိုအပ်တဲ့ဟာတွေကိုသူကဖယ်ထားပေးပြီးတော့မှဒီဆောင်းပါဆိုရင်ဆောင်းပါတစ်ခုတည်းကိုပဲတက်တက်ဖတ်ပြပေးရဖြစ်တဲ့အတွက်အဆင်ပြေရပေါ့နော်အဲ့တော့သူဘယ်လိုလုပ်လို့လဲဆိုတော့ကျွန်တော်တစ်ချက်ကြည့်အောင် Music Volume 193 Gadget Click Customize and Control Google Chrome ဆိုတဲ့ဟာကိုချက်မိလိုက်မယ်အန်တန်လလဒီဟာဆောင်းပါးမှာရှိတဲ့ဟာလေးရုံနည်းနည်းပြပြပါဦးနော်ဒီမှာဆို feature story ဆိုပြီးတော့သူဒါနဲ့ဆက်ဆက်တဲ့ဟာတွေကိုသူပြပေးတာပေါ့နော်အဲ့လိုဟာတွေဆိုရင်သူကကြော်ဝါးပြီးရယ်ဖတ်ဖဲနဲ့ဆောင်းမကိုပဲလိုအပ်တဲ့ဟာတွေဆက်ဖတ်တယ်ဒီမှာဆို advertisement ဆိုပြီးတော့ကြော်ညာတွေလာပြီပေါ့နော်ဟုတ်ပြီအဲ့တော့အဲ့ဒါမျိုးတွေကိုသူကသူကြော်သွားပြီးရယ်ပေါ့နော်ဒီကောင်နဲ့ဖတ်မယ်ဆိုတော့အဲ့တော့ဒီ customize and control google chrome နေလိုက်မယ်PND listen to this page ဆိုရအောင်နေလိုက်မယ်ဒီကောင်နေလိုက်ပြီဆိုတော့ ਨੇ သူအတန်းစားထွက်လာလိမ့်မယ်ဘောနော် Elon Musk wants a flying suit of armor following Trump shooting published by Inquire Tony မှာ pause လုပ်လိုက်မယ်အဲ့တော့ဒီမှာကသူက playback speed voice တွေကိုပြောင်းလို့ရတယ်အဲ့တော့ဒီ home button ရဲ့ border တဲ့မှာဘောနော် home button ရဲ့ border တဲ့မှာသူဒီ web page ရဲ့နာမည်ကိုပြနိုင်မယ်ဘောနော်အဲ့ဒီမှာညာဘက်ကိုတစ်ချက်ရွှေ့လိုက်ဒီ play button ရှိမယ်ဘောနော်အဲ့ဒီ play button မလာခင် button တစ်ခုဘောနော်ဒီလက်ရှိရောက်နေ web page ကိုပြနေဟာဘောနော် play button မရောက်ခင်ပတန်လို့မှတ်ထားလိုက်ရပါတယ်အလွယ်တကူဆိုရင်အဲ့တော့အဲ့ဒါကိုတစ်ချက်နှိပ်လိုက်ရင်သူကဒီ Google Chrome ရဲ့ player အခုဖျက်ပြပေးနေတဲ့ player အပြည့်စုံပေါ်လာမယ်ပေါ့နော်အဲ့တော့ဒီတစ်ချက်ကိုနှိပ်လိုက်မယ်ဒါကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော်အဲ့တော့အဲ့ဒါကိုနှိပ်လိုက်ပြီဆိုရင်ဒီမှာ Go back to visit this page go back 10 seconds button what is corrupt acquire technology you must want to like acquire technology acquire that ခုနဟာတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီမှာလက်ရှိရောက်နေရဲ့ဟိုတာဆန်ပေါ့နော်ဘလောက်ပါဆန်ဖက်ပြီးဆိုတော့ဒီမှာပြရင်ဒီမှာဒါ play fast speed ပေါ့နော်ဒီမှာပြောင်းလို့ရတယ်ဒီမှာ go back 10 second ဒါ rewind 10 second နဲ့တူတူ play ပေါ့နော်ဒါ fast forward more option အဲ့ဒီ more option ကိုတစ်ချက်ဝင်ကြည့်မယ်ဒီမှာဆိုရင် voice chain နဲ့နေရာရှိရယ်ဒါ highlight text and auto scroll ကိုရရတယ်ဒါမျိုးမသိလို့ဆိုတော့
ဒီ voice ဆိုတဲ့ hair ကိုချက်ဝင်တယ်ဒီထဲမှာဆိုရင် voice တွေချိန်လို့ရတယ်ပေါ့နော်ဒီမှာဆိုရင်သူ့ရဲ့ဘာသာစကားရဲ့နောက်အဲ့လက်ရှိဖျက်ပြနေတဲ့အတန်းရဲ့နာမည်ရဲ့ဒီမှာပြရပေါ့နော်ဒီမှာ enter လို့ပြထားရင်သူဒီတစ်ခုကိုချက်မှတ်ထားလို့ပေါ့နော်ကိုကဒီအတန်းကိုတုံးညင်ဒီကောင်ချက်အောင်မယ်အဲ့တော့ညာဘက်ကိုတစ်ချက်ရွှေ့ကြည့်မယ်ဒီမှာ play ruby ဆိုတာသူ့ရဲ့အတန်းနာမည်က ruby ပေါ့နော်အဲ့တော့ကိုကဒီ voice ကိုဘယ်လိုအတန်းလဲဆိုတာသိချင်ဒီ play ruby ကိုနှိပ်ပြီးစမ်းကြည့်မယ် Here are the voices you can pick for reading out your web pages If you like this voice and want me to keep using it just tap the voice name ဟုတ်ပြီဒါအတန်တစ်ခုပေါ့နော်ဒီမှာနောက်အတန်တစ်ခုသူအတန်တစ်ခုချင်းစီရဲ့ဘေးမှာအာ play ဆိုတဲ့ဟာလေးရှိရပေါ့နော်အဲဟာလေးတွေကိုလိုက်နှိပ်ပြီးတော့မှကိုဒီအတန်ဘာတန်ဘလို့အတန်လဲဆိုတာတစ်ချက်ဟိုကြည့်ရမယ်ပေါ့နော်ပြီးရင်တော့ဒီ enchant ဆိုတဲ့ဟာကိုချက်ပြီးတော့မှကိုကြိုက်ပြီးဆိုရင်အာချက်ပြီးတောင်းရမယ်ပေါ့နော်ဒီတစ်ခုနှိပ်ကြည့်မယ်Here are the voices you can pick for reading out your web pages. If you like this voice and want me to keep using it, just tap the voice name. Pause the button. Field voltage, right check. Play field button. Here are the voices you can pick for reading out your web pages. If you like this voice and want me to keep using it, just tap the voice name. Field voltage, right check. အဲ့ကျွန်တော်ဒီတစ်ခုကိုချက်ကြည့်လိုက်မယ်ပေါ့နော်. Field voltage, right check. ချက်ပြီးပြီ. English video, wait up check.ဒီမှာအများကြီးရှိရပေါ့နော်တခြားအတန်းကြီးပြင်ဒီဘက်ဘက်တန်းကိုနှိပ်လိုက်အောင်မယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဘက်ထက်ထွက်လိုက်မယ်ပေါ့နော်ဒီ voice ပြောင်းနေတယ်ဟာနေဟုတ်ပြီဒီလောက်ဆိုရင်တော့အထဲမှာရှိတဲ့ဒီ voice တို့ playback speed တို့ရမယ်ပေါ့နော်အဲ့တော့အခုကျွန်တော်ဒီဟာကိုတကယ်အာကြော်ညာနေဆိုရင်သူ့အတူကြော်ပြီးဖတ်သွားမလားဆိုတော့တစ်ချက်နားထောင်ကြည့်မယ်ပြီးရင်တော့ဒီ video ကိုဆုံးသတ်မယ်ပေါ့နော်ဒီလောက်ဆိုရင်တော့အလုံးဒီplayer နဲ့ပတ်သက်လို့အထဲမှာလောက်လို့ရရဟာသဘောပေါက်မယ်လို့ထင်တယ်အဲ့တော့အာဆက်ပွင့်ကြည့်မယ်ပေါ့နော် Following Trump shooting published by Inquirer Technology inquirer.net Many view Elon Musk as the real world Tony Stark the billionaire superhero from Marvel's Iron Man films The Tesla CEO's recent X message might be the sign he'll turn that into reality On July 14th 2024The Doge father declared online, maybe it's time to build that flying metal suit of armor. Coincidentally, this wild statement came a day after the attempted assassination of former US President Donald Trump. In response, many made fun of this idea. Okay, အာခုနကျွန်တော်ပြတော့ခဲတော့ဆိုရင်ဒီနေရာလောက်ဆိုကြောင်ညာရေဝင်နေပြီပေါ့နော်ပြီးတော့ဒီသူညွှန်းဖက်စီခြင်းနဲ့ဟာတွေကိုညွှန်းတဲ့စာတွေလည်းပေါ်နေပြီပေါ့နော်ဟုတ်ပြီအဲ့တော့ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲအားလုံးအဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်တခုခုဝေဖန်ကြံပြုချင်တာရှိရင်လည်းကောင်းမွန်မှရေးပေးခဲ့လို့ရပါတယ်ကျွန်တော်နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်